မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာ AI နည်းပညာကိုအသုံးပြုပြီးတော့ဓာတ်ပုံတွေထဲမှာမလိုအပ်တဲ့လူပုံတွေကိုဘယ်လိုဖယ်ထုတ်ရမလဲဆိုတာကျွန်တော်မိတ်ဆွေတို့မျှဝေတင်ပြသွားမှာဖြစ်ပါတယ်တခါမှာကျွန်တော်တို့ရိုက်ထားတဲ့ဓာတ်ပုံတွေထဲမှာမလိုအပ်တဲ့လူပုံတွေပါလာတက်လေးရှိပါတယ်ဒါတွေကိုလွယ်တကူဘယ်လိုဖျောက်ရမလဲဆိုတာမိတ်ဆွေတို့ကိုဒီကနေ့မျှဝေတင်ပြရခြင်းဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ Play Store ကိုဝင်ရမှာဖြစ်ပါတယ် Play Store မှာရှိတဲ့ application လေးကိုရှာတဲ့ search box နေရာမှာကျွန်တော်တို့က snap adapt လို့ရိုက်ပြီးတော့ရှာမှာဖြစ်ပါတယ်ခင်ဗျာဟောဒီ application လေးဖြစ်ပါတယ်ဒီ application ကိုကျွန်တော်တို့ဖုန်းထဲကို install သွင်းရမှာဖြစ်ပါတယ်ခင်ဗျာ install သွင်းလိုက်ပါ snap adapt AI photo editor ဆိုတဲ့ application လေးကိုကျွန်တော်တို့ဖုန်းထဲကို install သွင်းနေပြီဖြစ်ပါတယ် application ကဖုန်းထဲကိုရောက်နေပါပြီဟုတ်ကဲ့ဟောဒီနေရာမှာ open ဆိုတဲ့ဟာကိုနှိပ်မယ်ဆိုရင်ကျွန်တော်တို့ application ကိုတန်းအောင်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ backing နဲ့ပြန်ထွက်ပြီးတော့ကျွန်တော်ဖုန်း screen ကနေပြီးတော့ပဲ application ကိုဝင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော် backing နဲ့ပြန်ထွက်လိုက်ပါတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်ဖုန်းထဲကို application လေးဟာရောက်နေပြီဖြစ်ပါတယ်ခင်ဗျာ application ထဲကိုဝင်ရမှာဖြစ်ပါတယ် application ထဲကိုဝင်လိုက်ပါခင်ဗျာဒါဆိုရင်ဒီပုံစံမျိုးကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်ကျွန်တော်တို့ကဒီနေရာမှာဝယ်သုံးမယ်ဆိုရင်လည်းရပါတယ်သူဈေးနှုန်းတွေရေးပြထားပါတယ်ကျွန်တော်က free သုံးမှာဖြစ်ပါတယ်ဒီ product ကကြည့်ရှင်နေရာလေးကိုဝင်လိုက်ပါဟုတ်ကဲ့ဒါဆိုရင်ဒီမှာ flag icon လေးပေါ်လာပြီဖြစ်ပါတယ်ဒီအပေါင်းလက္ခဏာလေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်တို့ application ကို allow ခွင့်ပြုပေးရမှာဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ဒီမှာ remove object ဆိုတဲ့နေရာလေးကိုဝင်ရမှာဖြစ်ပါတယ်အဲ့နေရာကိုဝင်လိုက်ပါခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပုံတွေဒီထက်မှာကျွန်တော်ဖယ်ထုတ်ခြင်းနဲ့ဥပမာပုံတစ်ပုံကိုကျွန်တော်မိတ်ဆွေတို့နမူနာပြပြီးလို့ပြမှာဖြစ်ပါတယ်ဒီပုံလေးကိုကျွန်တော်ရွေးလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေရာမှာလူပုံကိုဖယ်ထုတ်ပြမှာဖြစ်ပါတယ်ဒီမှာ AI လို့ auto လို့ရေးထားတဲ့နေရာလေးကိုဝင်ရမှာဖြစ်ပါတယ်ဒါမှခဏလေးမိတ်ဆွေစောင့်ကြည့်ရမှာဖြစ်ပါတယ်ဒါလို့ဆိုလို့ရှိရင်ဒီဘက်မှာ person 1 person 2 person 3အနေနဲ့ပေါ်လာပြီဖြစ်ပါတယ်ကျွန်တော်က person 3ကိုဖယ်ထုတ်ကြည့်မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီပုံကိုဖယ်ထုတ်ရှင်တဲ့အတွက်ကြောင့်ဒီနေရာမှာ person 3ကိုမှန်ချက်ပေးပြီးတော့ remove လုပ်လိုက်ပါတယ်ဟုတ်ကဲ့ဒါဆိုလို့ရှိရင် person 2 person 3ပျောက်သွားပြီဖြစ်ပါတယ်ကဲ person 1ကိုဖျောက်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ person 1ဆိုပြီးတော့ကျွန်တော်ဒါလေးကို select ပေးပြီးတော့ remove လုပ်လိုက်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုလို့ရှိရင် remove ဖြစ်သွားပါပြီဒါကိုစစ်မယ်ဆိုရင်လည်းဒါကိုစစ်လို့ရပါတယ်ဟုတ်ကဲ့စစ်တဲ့အခါမှာကျွန်တော်တို့က high quality နဲ့ကျွန်တော်တို့စစ်လို့ရတယ်လို့ best quality ဆိုတာကျွန်တော်တို့ကတော့ငွေပေးပြီးတော့ပတ်စံပေးပြီးတော့ဝယ်ထားတဲ့ဟာဖြစ်ပါတယ်ကျွန်တော်တို့က high quality နဲ့စစ်လို့ရပါတယ်ဒါဆိုရင်တော့ကြော်ညာတွေပေါ်လာမှာဖြစ်ပါတယ်ကြော်ညာလေးကိုတစ်ချက်ကြည့်ပေးရမှာဖြစ်ပါတယ်ခင်ဗျာကြော်ညာကိုကြည့်ပြီးလို့ရှိရင်ကျွန်တော်တို့ကဟောဒီအပေါ်တက်ကမှားချင်နေရလေးကိုနှိပ်ပြီးတော့ဒီပုံကိုကျွန်တော်တို့ save လုပ်ရပြီဖြစ်ပါတယ်ကျွန်တော်နောက်တစ်ပုံထပ်ဆန်းပြမှာဖြစ်ပါတယ်ဟောဒီအပေါင်းလက္ခဏာတွေကိုဝင်လိုက်ပါ remove object ဆိုတဲ့နေရာကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီထက်မှာကျွန်တော်ပုံတစ်ပုံကိုရွေးချယ်ပြီးတော့ကျွန်တော်ဒီထက်မှာတယောက်ကိုကြော်ညာဝင်လာပါတယ်ခင်ဗျာခဏလေးကြည့်လိုက်ပါနောက်ပြီးရင်တော့ကျွန်တော်တို့ဒီအပေါင်းလက္ခဏာလေးကိုကျွန်တော်တို့နှိပ်ပြီးတော့ဒီပုံမှာကျွန်တော်ဒီ auto AI ကိုအသုံးပြုပြီးတော့ auto ဖယ်လိုက်မှာဖြစ်ပါတယ်မ person 1 person 2ဆိုပြီးတော့ဒီမှာပေါ်လာတာဖြစ်ပါတယ် person 2ကကျွန်တော်ပုံဖြစ်ပါတယ် person 1ကိုကျွန်တော်ဖယ်ထုတ်လိုက်မှာဖြစ်ပါတယ်သူ့ကို select ပေးပြီးတော့ remove လုပ်လိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်ကျွန်တော်ပုံတစ်ပုံနဲ့မြင်ရမှာဖြစ်ပါတယ်ဒါကိုဘောလက်က save ဆိုတဲ့နေရာလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ပုံက auto save ပြီးသားဖြစ်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ဖို့မိတ်ဆွေများကိုမိတ်ဆွေတို့ရိုက်ကူးထားတဲ့ဓာတ်ပုံထဲမှာကိုမလို့တဲ့ပုံတွေကိုဘယ်လိုဖယ်ထုတ်ရမလဲဆိုတာဒီကနေ့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝ
ဝင်ရောက်ကြည့်ရှုတဲ့ကြောင့်ထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ